ဂျပန်လူမျိုးတွေကအသက်9နှစ်ကနေ15နှစ်အရွယ်ကလေးတွေကိုဘာကြောင့်အစီခံတယောက်လူမျိုးဆက်ဆံကြတာလဲ9နှစ်အရွယ်ကလေးတယောက်ကိုကြီးကြပ်မှုမရှိဘဲနဲ့တယောက်ထဲလွတ်ထားဖို့ဆိုတာကအဆင်ပြေပါမလားအနောက်နိုင်ငံနဲ့တခြားနိုင်ငံတွေမှာဆိုတော့အဲ့ဒီလိုကိစ္စတွေအတွက်ကလေးကိုထိန်းသိမ်းခွင့်အောင်မှဆုံရှုံတွားရနိုင်ပါ ರೀ ဒါပေမဲ့ဂျပန်လူမျိုးမိဘတွေအတွက်ကတော့ဒါကအဆင်ပြေအောင်တမကလိုအပ်တဲ့အရာတစ်ခုပဲဖြစ်ပါ ರೀ ဒါဟာဂျပန်လူမျိုးရဲ့ကလေးထိန်းသိမ်းစောင့်ရှောက်ပုံစိတ်ပညာတစ်ခုကိုအရင်ခံထားတာဖြစ်ပါ ರೀ ကလေးတွေဟာ9နှစ်အရွယ်မတိုင်ခင်အထိကလေးတရားလိုမျိုးအဆင်မပြေနေနိုင်ပါ ರೀ ကလေးငယ်လေးတွေဟာစီကံတင်းကြပ်ခြင်းမရှိဘဲနဲ့စိုးတွမ်းပြီးတော့အလိုလိုက်ခံရပါ ರೀ ဒါပေမဲ့9နှစ်နဲ့15နှစ်အတွင်းမှာတော့ကလေးတွေဟာအစီခံတရားလိုထားခံရပါ ರೀအဲ့ဒီအသက်အရွယ်မှာတို့ကလူအတိုင်းအဝိုင်းစီမံစည်းကမ်းတွေကိုလေ့လာပြီးနေထိုင်ရပါတယ်တို့ဟာလူအဖွဲ့အစည်းအထက်မှာတို့ရဲ့ရည်မှန်းချက်တွေကိုရှာဖွေနိုင်ဖို့အတွက်မျှော်လင့်ကြပါတယ်အသက်15နှစ်ရောက်တဲ့အခါမှာကလေးတွေဟာလူအတိုင်းအဝိုင်းနဲ့တသားတည်းဖြစ်လာခဲ့ပြီးတော့တို့တွေကလူကြီးပိတ်လို့ပဲပြုမှုတွေးခေါ်လာနိုင်ကြပါတယ်ဂျပန်လူမျိုးမိဘတွေဟာတို့ရဲ့ကလေးတွေကိုစကားပြောတဲ့ပုံကအရေးကြီးတယ်လို့လည်းယုံကြည်ထားကြပါတယ်မိဘတွေဟာကလေးတွေကိုအကောင်းနဲ့အဆိုးခွဲခြားတတ်အောင်လည်းတင်ကြားပေးကြပါတယ်ဂျပန်လူမျိုးမိဘတွေဟာတို့ကလေးတွေရဲ့အမားတွေကိုလည်းထောက်ပြပြီးတော့ဆွေးနွေးတတ်ကြပါတယ်တို့တွေကကလေးတွေကိုတူညီတဲ့အမားမျိုးထပ်ပြီးမလုပ်အောင်လည်းရှောင်ကျဉ်ခိုင်းကြပါတယ်ဂျပန်မိဘတွေဟာကလေးတွေကိုလူအများကြားမှာစူရတာထက်တိတန့်ပြောဆိုပြီးဆုံးမတတ်ကြပါတယ်ကလေးတွေဟာအိမ်မှာပဲပြောဆိုဆက်ဆံပုံတွေကိုတင်ယူရမှာပါဒါပေမဲ့တို့ကသာလူအများရှိတဲ့နေရာမှာအမားလုံးမိသွားမယ်ဆိုရင်ရောမိဘတွေဟာတီးတန့်နေရာတစ်ခုကိုရှာဖွေပြီးတော့ကလေးတွေနဲ့စကားပြောပြီးဆုံးမလေးရှိကြပါ ರೀ အဲ့ဒီနီးစနစ်ကကလေးတွေကိုပို့ပြီးတို့ကိုတို့ယုံကြည်မှုရှိလာစေပါ ರೀ ဒါဟာကလေးတွေကိုအရှက်ရစေခြင်းနဲ့ဖိအားပေးကြားထဲကနေကာကွယ်ပေးပါ ರೀ ကလေးတွေကတခြားသူရဲ့အပေါ်မှာလေးစားမှုရှိဖို့တင်ယူရပါ ರೀ တို့ဟာလူအဖွဲ့အစည်းနဲ့အတူရှင်တွဲနေထိုင်ရပါ ರೀ မိဘတွေဟာကလေးတွေကိုမကောင်းတဲ့ခံစားချက်တွေနဲ့ပတ်သက်ပြီးတော့လည်းတင်ပေးကြပါ ರೀ ကလေးတွေဟာရိုးသားဖြောင့်မတ်လွန်းအောင်မနေကြဖို့လည်းတင်ပေးခံရပါ ರೀ တို့ရဲ့ဟာတခြားသူရဲ့ခံစားချက်တွေကိုနားလည်ပြီးတော့ကိုချင်းစာဖို့တင်ပေးခံရပါ ರೀ ကလေးတယောက်ဟာသူ့ရဲ့အယုတ်ကားကိုဖျက်ဆီးလိုက်မိတယ်ဆိုရင်တော့အမေကတနာစရာကားလေးတော့ငိုနေတော့မှာပဲဆိုပြီးပြောတတ်ကြပါ ರೀ ဒါပေမဲ့တခြားနိုင်ငံကအမေဝေကတော့ရက်လိုက်တော့ဒါကဆိုးရွားလွန်းနေဆိုပြီးအပြစ်တင်ကြမှာဖြစ်ပါ ರೀ ဂျပန်မိဘတွေဟာအာနာဆန်တဲ့ပုံစံမျိုးနဲ့အုပ်ချုပ်လေးရှိပြီးငင်းငင်းတာပြောတာကနောက်ဆုံးမှာပဲဖြစ်ပါ ರೀ အနောက်နိုင်ငံနဲ့တခြားနိုင်ငံမှာဆိုရင်လွတ်လပ်တဲ့ပုံစံမျိုးနဲ့အုပ်ချုပ်ပါ ರೀ သူတို့ရဲ့ကလေးလှုပ်ရှင်တဲ့အရာဝေကိုတခါတလေမှပေးလို့တတ်ကြပါ ರೀ ဂျပန်ကလေးတွေဟာအသက်9နှစ်အရွယ်ရောက်တဲ့ခါမှာတော့သူတို့သာသူတို့ကိုယ်သူတို့ထိန်းချောင်းနိုင်ကြပါ ರೀ နောက်ပြီးသူတို့ဟာကိုယ်ပိုင်အသိစိတ်နဲ့ပဲကြောင်းတက်ကြပါ ರೀ အများပြည်သူတည်ယူပို့ဆောင်ရေးနေရာဝေမှာတော့ပြဿနာဝေမရှာတတ်ကြပါဘူးဂျပန်နိုင်ငံဟာပြည်မှုအ ਨੇ ဆုံးနိုင်ငံဖြစ်တာကြောင့်ကလေးတွေအတွက်လည်းလုံခြုံတဲ့နိုင်ငံတစ်ခုဖြစ်ပါ ರೀ မိဘဝေကလည်းလူအဖွဲ့အစည်းကိုအမိပြုကြပါ ರೀ အာနာရှင်ဆန်တဲ့မိဘဝေကလည်းသူတို့ရဲ့ကလေးတွေအတွက်စံပြပုံကိုယ်တွေပဲဖြစ်ပါ ರೀဂျပန်မိဘဝေနဲ့တခြားနိုင်ငံမိဘဝေအကြားကကွာခြားမှုတစ်ခုလည်းရှိပါ ರೀ ကလေးတွေကိုပိရမစ်တစ်ခုစောက်ခိုင်းတဲ့နေရာဝေမှာဂျပန်မိဘဝေဟာသူတို့အရင်ပိရမစ်တစ်ခုစောက်ပြပြီးတော့ပြီးပြီးဆိုမှပဲကလေးတွေကိုတထရာထဲလိုက်လုပ်ခိုင်းပါ ರೀ တကယ်လို့များကလေးကမလုံနိုင်ဘူးဆိုရင်အကုန်လုံးကိုဖျက်ပြီးအစားကနေပြန်လုပ်ခိုင်းပါ ರೀ တခြားနိုင်ငံမိဘဝေကတော့ဘယ်လိုလုပ်ရမှလဲဆိုတာတင်ပြပေးပြီးမှပဲကလေးတွေကိုလိုက်လုပ်ခိုင်းတတ်ကြပါ ರೀဂျပန်မိဘဝေဟာငါလုတ်တလို့လိုက်လုပ်ဆိုရဲစနစ်ကိုအတုံးပြပါ ರೀ ဂျပန်နိုင်ငံမှာကလေးတွေကိုပြူထောင်ရတာကဂျပန်အမေဝေရဲ့အခြေခံအလုပ်ဖြစ်ပါ ರೀသူတို့ဟာကလေးဝေ၃နှစ်အရွယ်မရောက်သေးသေး၍မူကြိုချောင်းကိုမပို့တတ်ကြပါဘူးသူတို့ရဲ့ကလေးဝေကိုလည်းအမျိုးဝေနဲ့ကလေးထိန်းနေစီမအပ်တတ်ကြပါဘူးဘယ်လိုပဲဖြစ်ခိုင်မာတဲ့မိသားစုတစ်ခုတည်ဆောက်ရတာဟာအရေးကြီးပါ ರೀ ဂျပန်မျိုးဝေကသူတို့ကလေးဝေရဲ့အကြောင်းကိုတိတ်ပြီးမပြောတတ်ကြပါဘူးသူတို့ရဲ့ကလေးဘလုံးအတင်းမှပါတဲ့အကြောင်းကိုထုတ်ပြောရတာဟာကြွားဝါတာတစ်ခုလို့မြင်တတ်ကြပါ ರೀ ယနေ့ခေတ်မှာဆိုရင်အနောက်နိုင်ငံရဲ့ယဉ်ကျေးမှုတွေကလည်းဂျပန်ရိုးရအပေါ်မှာလွမ်းမိုးလာပါပြီဒါပေမဲ့ကလေးကိုပြူထောင်ကြတဲ့အဓိကပုံစံတွေကတော့မပြောင်းလဲကြသေးပါဘူးကြည့်ရှုပြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ